ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့ကဂီတာနဲ့တချင်တပုတ်ကိုအတူတူတီးကြရအောင်เนาะဒီနေ့ပေါ်လန်ရွေးထားတဲ့တချင်ကဆိုရောဆောင်းလိုင်းရေးပြီးတော့ဒီဆိုထားတဲ့အချက်ကအမှားတချင်ဖြစ်ပါတယ်ဒီတချင်ကိုခုနောက်ပိုင်းလဲကာဗာရေးပြန်ဆိုထားကြတာအများကြီးပဲပေါ့เนาะဆိုတော့ဒီတချင်လေးနဲ့ဒီနေ့ ဒီတချင်ရဲ့ original key ကA key ဖြစ်ပါတယ်အခုဒီ tutorial မှာကြတော့ပေါ်လန်ဘာခီးနဲ့ပြပါမယ်ဆိုတော့C key နဲ့ပဲပြပေးမယ်ပြီးခဲ့တဲ့တစ်ခေါက်ကပေါ်လန်တို့G key နဲ့ဘာကြောက်တချင်ကိုဒီခက်လို့ပဲပေါ့နော်ဒီနေ့မှာတော့ဒီ C key နဲ့ဒီတချင်လေးကိုပြပေးချင်ပါတယ်โอเคဒီတချင်မှာပါတဲ့ chord ဒီချင်းကိုစီခီးနဲ့ပေါ်လန်တို့တီးမှာဖြစ်တဲ့အတွက်ပါပါမလဲဆိုရင်စီပါမယ်เนาะခေါ့တွေကတော့ခေါ့အကုန်လုံးတီးပူပီးသားခေါ့တွေပဲဆိုတော့ခေါ့ပုံစံဘယ်လိုကိုင်လဲဆိုတာပြန်မပြပေးတော့ဘူးเนาะစီပါမယ်ပြီးနောက်တစ်ခုဂျီပါမယ်ပြီးအေမိုင်နာပါမယ်အီမိုင်နာပါမယ်အက်ပါမယ်အက်ကိုဒီလိုကိုင်ရရလို့ ဒီလိုပုံစံကိုကိုင်လို့ရတယ်ဒါမှမဟုတ်ဘာကော့နဲ့ကိုင်လို့ရတယ်โอเคပြီးနောက်တစ်ခုဒီမိုင်နာပါမယ်เนาะနောက်တစ်ခုကကြတော့ဘာပါမလဲဆိုရင် bridge မှာပေါ့เนาะ bridge မှာတစ်ခုခေါ့တစ်ခုပေါင်းမယ်အဲ့ဒါကတော့ဒါ E ပေါ့เนาะ E ကိုဒီလိုမျိုးကိုင်တယ်เนาะဟုတ်လားတစ်ချက်ပြပေးမယ်ဒါ E E ကိုဒီလိုပုံစံကိုင်တယ်ဆိုတော့ဒီထဲမှာ E နဲ့ကိုင်လို့ရတယ်လို့နောက်တစ်ခု E7 ပေါ့เนาะ E7ကကြတော့ဒီတတိယလဲချောင်းကိုလွှတ်လိုက်မယ်ဆိုတော့ဒီလိုပုံစံဖြစ်သွားမယ်เนาะเนาะခေါက်ပြသွားပြီဆိုတော့ pattern ကိုတစ်ချက်တူတူကြည့်လိုက်ရအောင်pattern ကကြတော့ဘယ်လို pattern နဲ့တောင်းလဲဆိုရင် down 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 up down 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 up rhythm pattern ကိုရေးမယ်ဆိုရင်တော့ 1 2 and a 3 4 and a okay chord နဲ့တစ်ချက်တွဲကိုင်ကြအောင်စီကိုင်နဲ့တော့ down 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 up no down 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 up G down down up A minor down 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 up E minor down down up F down down up C down down up B lyrics tap yo so ji ya ကိုတူတူကြည့်လိုက်အောင် bridge ကကြတော့ဘာနဲ့ဆောင်းလဲဆိုရင် A minor နဲ့ဆောင်းမယ်เนาะပြီး da da A minor da da E minor အပြည့်ပေး
bawim le so E7 okay. ဒီတခြင်းလေးကိုလေ့ကျင့်ကြည့်ပြပါရပါပြီဆိုရင်တော့ဒီတခြင်းပုံစံနဲ့ပေါ့เนาะတခြင်းနဲ့အများကြီးကိုဆက်ပြီးတော့တီးလို့ရတယ်ဆိုတော့နောက်တခြင်းတွေဆိုရင်ဗာတီးလို့ရတယ်ဆိုရင်ဒီဖက်တန်လေအဆိုတော့ဂရဟံရဲ့တခြင်းပုံဖြစ်တယ် Pollen ညလုံးပါတယ်တစ်ချက်လေ့ကျင့်ကြည့်ပြပါအားလုံးပဲတတ်တာ